ကဲဆရာတို့ဒီနော်ဒီမှာဆရာတို့ဗာလဲဆိုတော့ပြီးခဲ့တဲ့ဗီဒီယိုတော့ဟာဒါကအိဇဲကနေလင့်လုပ်ပြီးလုပ်တာဟုတ်တယ်နော်အိဇဲကနေပြီးတော့ဘယ်လိုလုပ်တဲ့နေပြပြပါအခုကျတော့သူ့ဆရာနေပြီးတော့ဒက်လုပ်တဲ့နေတွေပြပြပါဦးနော်ဒဲလို့မယ်ဒါဆိုဆရာတို့ဒီအောက်ကဟာလေးလုပ်ကြည့်မယ်ဟုတ်နော်ဒီကောင်ကဆရာတို့သူ့ထဲမှာလဲတဲ့ဆရာတို့ကအိဇဲနေလင့်မလုပ်မဟုတ်ဘဲနေတဲ့ဆရာတို့လုပ်လို့ရတဲ့နေရှိနော်ဟုတ်လားအန်နိုတိတ်တက်ထဲမှာပဲအန်နိုတိတ်တက်ခဲ့ပါလေဒေးပဲဒေးပဲစပန်နယ်ထဲမှာပဲရှိတယ်ဒီမှာဒီလားနော်တေးပဲဆိုတော့ရှိတော့ဒါ create an empty table object okay အားဆယ်လို့ဒီကောင် click နေလိုက်ရတယ်ဟုတ်နော်ဆရာတို့အရင်တော့ဘာလုပ်လဲဆိုတော့ easy ကနေပြီးတော့ link လုပ်တဲ့အခါကျတော့ဘာလုပ်ပေးရလဲဆိုတော့ table style ကတော့ standard ပဲထားမယ်နောက်ပြီးတော့ insert option တဲ့လားဒီတဲ့ insert ထဲမှာ start from empty table လို့ခေါ်တဲ့ဟာနဲ့အခုသွားမှာအရင်တော့ဆိုပါလေ from a data link လို့ခေါ်တဲ့ဘယ်တွေကသွားဆိုတော့အေးဇဲရဲ့တင်ထားတဲ့ location ကိုတွားပြီးတော့ဒီရက်ထည့်တဲ့နေရာတင်ပြီးပါပြီ။အခုဆရာတို့ဘာလို့မလဲ start from empty table အဲ့ကောင်နဲ့တွားမယ်ဟုတ်ပြီနော်။အဲ့ကောင်တွားပြီးဆိုတော့ preview ကဒီမှာပြောထားပါတယ်။ဒါတော့ဒီပုံစံဖြစ်မှာပါ။ဘာလဲဆိုလို့ရှိရင် preview မှာဒီမှာကြီးဒီကောင်က title ရှိမယ်။ဒါတွေကိုဆရာတို့ကဘာလို့ခေါ်လဲ column လို့ခေါ်မယ်။ဒါတွေ column နော်။ဒီလိုကဘာလဲ row ဟောနော်။အဲ့မှာကိုလိုချင်တဲ့ column တွေ row တွေကိုထည့်ထိုက်မယ်။ပြီးလို့ရှိရင် row height ကတော့ထားတော့အများကြီးဆရာတို့တတိထားနော်။ကိုကပုံမှန်အတိုင်းကသူ့အတိုင်းကိုပဲဆရာတို့ကဒီတိုင်းပဲဘာလို့လဲပုံမှန်အပြင်ဒီ software တိုင်းရဲ့ default ကိုပဲဒီတိုင်းထားလို့ရှိရနော်သူက column width ရထားတော့ 2.5 unit ကဘာမှမသိဘူးသူက row ရဲ့ height လည်းအဲ့လိုပဲ one line okay ထားလိုက်တော့ပြဿနာမရှိဘူးဒီမှာကြည့် set cell style ကို first row cell style ကဘာဖြစ်လဲ title အနေနဲ့ရှိနော် second row cell style က header အနေနဲ့ရှိမယ်တကြံတဲ့ဟာတွေက data အနေနဲ့ရှိမှာဒါကတော့သူ့အောင်လူဒါကတော့ဟို first row ကဲ cell style ဒီ title ဆိုတဲ့အတွက်ကြောင့်မသူကအလို max cell လို့မျိုးပဲဒီလိုမျိုးဖြစ်နေတယ်เนาะ okay ဘယ်လိုပဲထားတော့ပါအခုဆရာတို့လုတ်ချင်တာကလောလောဆယ် column ဘယ်နှခု row ဘယ်နှခုလို့ဆိုတာသိချင်တယ်အဲဆိုဆရာတို့ဘာလုပ်အောင်လဲဆိုလို့ရှိရင်ဒီမှာကြည့်လိုက်เนาะဒီကောင်ဆရာတို့အခုဒီဒုတိယဒီဒါတနည်းအားဖြင့် table ကိုဆွဲမှာဒုတိယ table ဆွဲမှာဆိုတော့ဒီမှာဘာပြေးလဲဆိုတော့ share a schedule for rcc single footing ဆိုတော့ခေါင်းစဉ်နဲ့ဒါဆွမ်းမယ်အဲ့ဒီမှာဆရာတို့အိဇဲသမားတွေသိပါတယ်အိဇဲသမားတွေเนาะအိဇဲလုပ်ဖို့တဲ့ word တွေအိဇဲတွေတက်ဖို့တဲ့เนาะ office basic office basic တက်ထားဖို့ဆိုသိပါတယ်ဆရာတို့က column ကိုကြီးမယ် column ကြီးတဲ့ကတည်းကမင်းဆရာတို့က1 2 3 4 5 6လို့မယူ total ဟာကိုကြီးမယ်เนาะမကြီး1 2 3 4 5 6 9 9ဒီမှာ9ခုကြီးမယ်ကောလာခုနှစ်ခု row လဲထုံနည်းလောက်မှာ total အများဆုံးကြီးမယ်1 2 3မယူပါဘူးဒီကောင်မှာပါမယ်เนาะအဲဆို1 2 3 4ဒါဆို row က4ခု column က1 4 6 9ခု column ခုနှစ်ခု row က column ခုနှစ်ခု row ကဘယ်နှခုလဲ5ခုဟုတ်တယ်เนาะပြန်ကြည့်မယ် sorry 1 2 3 4 4ခုဒါပဲဟာလောလောဆယ်သူပြောတဲ့အတိုင်းပဲလုပ်မှာပေါ့ဘာမှခေါင်းစားမနေပါနဲ့ဟုတ်တယ်เนาะအဲပြီးလို့ရှိရင် row height တွေcolon width ကသူ default အတိုင်းပဲ 2.51 ထားလိုက်တော့ title header okay ဘာမှလုံးမနေနဲ့ဘာလို့လဲပြီးလို့ဆိုဘာလို့မလဲ okay ပြလိုက်ရုံဒါပဲဟောတယ်လား okay ပြလိုက်တာသူ change နေတယ်ဒါသူ့အောင်သူ auto default click နှိပ်ချလိုက်ပါရပြီဒါဆို table ကဒီမှာကြည့်ဆယ်တို့ဒီမှာစာတွေရလို့ရတယ်လားနော်ဒါဆိုဆယ်တို့မှာ click ဒီဘက်ကိုပြန်ထားလိုက်အဲ့ဆိုဒီမှာကြည့်ပြန်ကြည့်လိုက်1 2 3 4 5 6 9မှန်တယ်1 2 3 4 auto မှာကြာဒီမှာဘာဖြစ်ပါဆိုတော့1 2 3 4ဆရာတို့လို့လုတ်ခဲ့တာက၄ခုပဲလေ1 2 3 4ဒါပေမဲ့သူကဘာဖြစ်လို့1 2 3 4 5 6ဖြစ်သွားလဲသိရတိုင်းပဲ5နဲ့6ဖြစ်သွားရွေချက်ဒီအပေါ်ကတိုက်တယ်နောက်တစ်ခုကဘာလဲ header အနေနဲ့ရှိလို့ဟောဒါဆိုဆရာတို့ကဒါနည်းနည်းလေးချင်းချက်ပေါ့နော်ဟောအဲ့ဆို header အနေနဲ့ဟောတိုက်တယ်တစ်ခု header တစ်ခုရှိနေတယ်အားကြောင့်လို့သူကအဲ့နှစ်ခုလို understand သူကထည့်မရေးထားဘူးဟောဆရာတို့ကမှားတာပေါ့ဟုတ်တယ်မလားဒါဆိုရင်ဆရာတို့က header တိုက်တဲ့အနေနဲ့တိုက်တဲ့အနေနဲ့အပေါ်ဆုံးဆက်ရတော့ဆရာတို့လက်ခံလို့ရတယ်ဒုတိယ header ကိုလက်ခံလို့မရဟုတ်တယ်နော်အဲ့ဆိုဆရာတို့ကဘာလုပ်လဲတခုကိုထပ်ဖြုတ်အောင်နော်အဲ့လာတော့ဘာလို့သိချင်ချင်နော်အဲ့ဆိုပြန်ပြီးတော့ delete နေလိုက်ဘာလုပ်လဲ table လုပ်မယ်ဒါဆိုရင်ဆရာတို့နည်းနည်းစိတ်ဝင်စရာကောင်းတာဒီ header ပါသူကသူဒီ data row လို့ခေါ်တဲ့ကောင်ဒီ only for data သူနာမည်ကမှန်ပါတယ် data row ဆိုတော့မှကြည့်တယ်လားဆရာတို့လိုချင်တဲ့ဟာကဒီမှာလေ dataဒါဆို header နဲ့ title ရပါနှစ်ခုပို့ပါနေတယ်ဒါဆိုအခုဆရာတို့က data ဆိုတော့ data ကိုထည့်မယ် data row ထည့်မယ်ဆိုတော့ data က၄ခုဒါပေမဲ့ဆရာတို့ consider စဉ်းစားမှာပါ header နဲ့ title စဉ်းစားမှာဒါဆို header နဲ့မှာဆရာတစ်ခုထပ်ထည့်မယ်ဆိုတဲ့အတွက်ကြောင့်မလို့ data တစ်ခုထည့်မယ်ဆိုတော့၃ခုပဲလုပ်မှာပေါ့ဟုတ်တယ်နော်ပြီးရင် okay ဒါပြလိုက်ဒါဆိုရင်ဆရာတို့တစ်ခုလျှောက်လိုက်တော့ပေါ့နော်အလားနားလိုက်နော် okay ရတယ်ဒါဆိုဒီမှာမပါလို့မယ်စာကိုဆရာတို့ရတယ်
โอเคเลยบาเวสเกจูฟอร์อาร์ซีซีซิงเกิลฟูดิ้งโอเคเนาะดาเสียโอเคดีกว่าเนาะ SCAC DUL สเกจูฟอร์อาร์ซีซีเนาะสเกจูออฟอาร์ซีซีซิงเกิลฟูดิ้งโอเค SINGL สิงเกิล FOOD TING ฟูดิ้งโอเคสเกจูออฟโอเคอย่าไม่รู้ไปดีกว่าเนาะโอเคอย่าโอเคဒါကတိုက်တယ်ရပါတယ်။ Okay နောက်ဒီမှာဟောဒီမှာလေးထည့်ရမှာပေါ့နော်။ Okay ဒီမှာလေးဆယ်တို့ဘာထည့်ရမလဲဆိုလို့ရှိရင် Okay ဒီမှာ serial number ကဲဒီမှာလာပါပြီ။ဆယ်တို့ serial number ဒီ12 Okay SR number type site ကဲဖြည်းဖြည်းချင်းတစ်ခုပြောပြအောင်နော်။ဆယ်တို့အိတ်ဇဲတွေတင်မှုတယ်နော်။နော် SR Okay ဆယ်တို့ serial number Okay tab key ခုံလိုက်မယ်။ဟိုဘက်ခုံရမယ်။ပြီးလို့ရှိရင်ဘာလဲ type DUIP type Okay tab key ခုံမယ်။အဲ့ဒါဆိုဟိုဘက်ကိုကူရမယ်။ပြီးလို့ရှိရင် site okay size site okay ရပြီဟိုဘက်ကိုခုံပါမယ်ဟုတ်ပြီအဲ့ဒီမှာထူးစနာရှိရအဲ့ဒီမှာ site ဟိုကောင်ကဘာလဲ reinforcement ဟုတ်တယ်နော်အဲ့ဒါဟိုဘက်က reinforcement နော် reinforcement enforcement ဖြစ်မှာနော် okay r e r n f o r c e m e n t okay ရပြီ tab ခုံလိုက်ကြတာအဲ့ဒီကားကြာ0 a 0လို့မျိုးပဲဒီကောင်ဒီ reinforcement ဒီဆရာတို့ကအဲဆဲနှစ်ခုမှာတစ်ခုတည်းဆိုတဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဆိုလို့ရှိရင်အဲ့မှာမရရအောင်နောက်တစ်ခုထပ်ကုန် okay ရတယ်နောက်ထပ်ကုန်ဆိုပါ deep depth of foundation okay ရတယ် depth depth of foundation foundation okay ထပ်ကုန်မယ်ရပြီပြီးလို့ရှိရင်ဘာလဲ remark okay ရ r e m a r k remark ပြီးရပြီးရင် depth ကုန်မယ် depth ကုန်ရင်အောက်ကိုတစ်ခုလာမှာပဲအဲ့မှာထူးစနာတစ်ခုကြည့်ဒီမှာ serial number မှာဆရာတို့ရဲ့ကြည့်ပါ excel လိုမျိုးပဲ serial number ဒီဒီ row နှစ်ခုစာဒီနေ့ပဲ above out cell နှစ်ခုစာမှာ max လောက်တဲ့အတွက်ကြောင့်မလို့ဒီကစာရက်တခါကြရင်ဒီမှာမရရတော့ဘူးဒီမှာပဲရအောင်ဟာလားနားလဲနော် okay ဒီအောက်မှာရအောင်နော် okay အဲ့ဒါ serial number ကိုရအောင်ဒီကောင်ဘယ်လောက်လဲ1 2 okay ရ1 enter 2အောက်ကိုထပ်သွားတယ် 2 enter 2 okay ရ type လဲထုံနေလောက်အောင်မယ်ဘာလဲဆိုရင် f1 f2 ဒီကောင်လဲအိတ်တမ်းမယ် f1 enter okay f2 enter okay ရ site လဲထုံနေလောက်အောင်မယ် site ကတော့မကြီး3x6 5x0 လက်မ12လက်မဟုတ်တယ်နော်ဒီကောင်12လက်မနော် okay ရအောင်အဲဆိုဆယ်တော် site ကိုလည်းအဲ့လိုပဲရေးမယ်ဒါဆိုတော့3x เนาะ3x-6 okay ဒါဘယ်လိုပဲရေးပါနော် 3x6 လက်မပြီးရင်ဆရာတော်က cross เนาะပြီးလို့ရှိရင်ဗာလဲ 5x0 လက်မ0လက်မ 5x0 လက်မဟုတ်ပြီနော်နောက်ပြီးကြတော့ဗာလဲဆိုရင်7နော်လက်မ okay 7နလက်မ okay အဲ့ဒါဆယ်တော့တနည်းအားဖြင့်အဲ့ဒါတခါတည်းအဲ့ဒါ7လက်မလို့ပြောရအောင်နော် okay ရဟုတ်ပြီကြာပြီးအောက်သားမယ်နောက်တစ်ခုသားမယ်နောက်တစ်ခုကဗာလဲ 3x6 ဒီကောင်က 6x ဖြစ်သွားပြီ okay အဲ့ဒါဆယ်တော့ဒီကောင်ကို copy ကုလို့ရတယ်ဟုတ်တယ်နော်ဒါလေးကို double click နဲ့ဆယ်တော့ copy ကုအတူပဲနော် control c ပြီးလို့ရှိရင် okay ပိတ်မယ်ပြီးလို့ရှိရင် control v ဒါပဲဟုတ်တယ်နော် okay ရပြီဒီမှာဗာပြောင်းအောင်လေ double click နဲ့6လောက်မှပြောင်း okay ရဟုတ်နော် okay နောက်တစ်ခုဒီမှာဒီ reinforcement အောက်မှာနောက်တက်ပါလဲ short direction ရဲ့ long direction ရဲ့ဆိုရှိတယ် okay ဒါဆိုဆယ်တို့ဒီမှာဗာထည့်အောင်လေနော် short အဲ့မှာလဲဆယ်တို့ excel လိုမျိုးပဲအမှတ်မိလားမသိဘူးဒီကောင် click နှိပ် click နှိပ်ပြီးတော့ double click နှိပ်ဆရာမလို့ဘူးတဲ့နော်ဗာလို့လို့ရဆိုတော့ဒီကောင် click နှိပ်ပြီးရနဲ့ဆရာတို့က short short click နှိပ်ရလိုက်တာနဲ့တော့ automatically စာရဲ့လို့ရနော် short ပါလဲ direction okay direction direction เนาะနောက်ပြတော့ long long direction เนาะ direction direction okay ရပြီအောက်ကိုသွားမယ်ဟုတ်ပြီဒီဘက်ကိုပြန်လာဒါတော့ zero keyboard ကနေပြီးတော့ left arrow down arrow right arrow up arrow နဲ့လဲသွားလို့ရတယ် tab နဲ့ဆိုရင်ဟိုဘက်ကိုတစ်ခုချင်းချင်းခုံတယ် enter ဆိုရင်အောက်ကိုဆင်းနေတာပဲဟုတ်တယ်နော်အလားလဲဆရာတို့ဟိုဘာမှအလားတော့ word excel လုပ်ပြရတူတော့ဒါ trade to ပြောစရာမလိုဘူးဒီမှာကအမှန်တကယ်ကအဲဒီမှာကအဓိက comment ဟိုတတိထားမှန်ဟာဒီ row မှာတတိထားဟုတ်လားကိုလိုချင်တဲ့ row နဲ့ तू က title နဲ့ဒီဟို header ကိုတစ်ခုအနေနဲ့စဉ်းစားထားတယ်နော်အလားလေးပဲတတိထားမှာ channel data twin တာဘာမှရိုင်းမခဲရင်ဘူး okay ရဒီမှာလေ16 diameter at 6လက်မ center to center okay ရအဲ့တော့ဆယ်တော့ပါလေ 16mm ကဲလာပြီ diameter ဘယ်လိုထည့်မလဲလွယ်ပါတယ်ဆရာတို့ရဒီမှာသူ့မောင်လူ automatically ဒီမှာကြီး text editor မှာရှိပါတယ်ဗ
ဘာပေါ်လောင်နေဆိုဆရာ insert မှာဆင်ပါရှိဟုတ်တော့နော် diameter တင်ခဲ့တာဒါပဲနောက်တစ်ခါ add တင်ခဲ့တာလေဆရာရှိတယ် okay add go oh sorry add တင်ခဲ့ကြတော့ဆရာတို့ keyboard ကနေပြီးတော့ဒဲရလို့ရလေဘာလဲ shift key နဲ့ဆရာတို့တွဲနှိပ်လို့ရအောင်နော် okay နော် do နှိပ်လိုက်ဟုတ်တယ်နော် shift key နဲ့ do နှိပ်အရာပြီးပြီးရင်6လက်မနဲ့6လက်မ6 center to center okay c forward slash c okay ရဒီကောင်လေးတွေရကြည့်လို့ကောင်းအောင်ဆွေပါလေးပုတ်ပေးပါဒါလေးဆွေပါလေးပုတ်ပေး okay ရဒါက16လက်မ diameter okay system အကုန်လုံးကဗာလေဒါတွေပဲအဲ့ဒါဆိုဘာလို့မလဲ copy ကူးလိုက်နော်ဟာလား okay ရပြီဒီမှာဆရာတို့ control စီနေကူးမယ်ဒါတော့အမှန်တော့မှာ if you paste this test in another application it might be difficult to see အမှန်တော့ဘာမှမဟုတ်ဆရာတို့တွေကဒီကောင်ရဲ့အဓိပ္ပာယ် if you paste this เนาะဒီ test ကိုတဲ့အနာသားเนาะအနာသားဆိုတော့เนาะတခြား application မှာ paste solution is might be ဖြစ်သွားလိမ့်မယ် difficult to see ဖြစ်သွားလိမ့်မယ်ဘာလို့ဆိုဆရာတို့ကဒါကဒီ AutoCAD เนี่ยเนาะတခြား application ကတခါကျရင်တိတ် match မဖြစ်တော့ဘူးတော့အခုဒီမှာပဲထည့်မယ်ဆိုတော့တိတ်ပြန်တော့မရှိဘူးမြင်ရနော် okay တချို့ software တွေတိတ်ထားမလို့မသိဘူးကိုက test တွေပါလေ copy တွေလုပ်တဲ့ခါကျရင်တတိအဲ့ဒီတခုတချို့ test ပဲဖြစ်ဖြစ်ပုံပဲဖြစ်ဖြစ်ဟိုပါမဖြစ်ဘူးเนาะထည့်ရတာအဆင်မပြေတာရှိအောင်ပြောတော့ပါเนาะ okay ရနောက်ကျတော့ deep เนาะ or deep PDF depth of foundation ငါးပေးရနေပြီးတော့ဗာလဲ neutral neutral ground level ကိုသွားမယ်ဆို okay ဒါဒီနှစ်ခုကဆိုဒါဆိုဆယ်တော့ဒီကောင်တခုရိုက်တာ ਨੇ ဂျန်တာဘာလို့ရလဲဆွဲလို့ရငါးပေး0လက်မ from ngl okay အဲ့လားကဘယ်မှာရှိရမလဲဒီမှာရှိရမှာဟုတ်တော့เนาะဟိုကောင်ကတော့เนาะ okay အဲ့ဆိုရင်9B okay 0 lemma ဟုတ်တယ်နော် 0 lemma ပါလဲ from ngl okay from front and နော် of full stop ဒါတူတယ် ngl နော် okay ဒါတွေကတော့ဆရာတို့ဘာမှမဟုတ်ဘူးဒါတွေကပုံမှန်ရနေကြ okay ပြီးရင်ဘာလုပ်မလဲ control c close low light click next ပြီးလို့ရှိရင် control v okay ရ remark မှာပါလဲ c detail in drawing အကုန်လုံးက c detail နော် SEC ဒါမို့ SEC DETAIL details in DR in ကနော် in DRAWING drawing okay very nice okay ရတယ်ဒီမှာတူလားသူကလေဆရာတို့တွေကဒါတော့သိရတိုင်းပါပဲဒါသူကတကယ်လို့များဒီကောင်းရဲ့ဟိုပါနော်ဒီမလောက်လို့ရှင်သူက automatically ဘာလို့ပဲလဲအောက်ကိုချပါလေဒါမှမဟုတ်ဒီလိုမျိုး click နှိပ်ပြီးတော့ enter နှိပ်လဲရနော်sorry double click နဲ့ဟောထားတော့ဒါ multiple ဟိုအကြမ်းမှာပြောပြမယ်နော် okay order enter တွေပါရှိရ okay ထားရတော့ဒီကောင်ကဘာလုပ်မလဲ control c ဒီမှာဘာလုပ်မလဲ close ပြီးလို့ရှိရင် control v ထားပဲနော်အများကြီးတိတ်ပြီးတော့ခေါင်းစားနေတယ်ဘယ်လိုပါဘူးဟုတ်ပြီဒါပြီအဲ့ဒီမှာဆရာတို့လုတ်ချင်တာဒီကောင်နဲ့နေမပြီးသေးဘူးဘာလုပ်မလဲဆိုလို့ရှိရင်ဒီကောင်က serial number နဲ့ type တွေ site တွေဟာဗာလဲ once တစ်ခု cell တစ်ခုတည်းဖြစ်ရမယ်အဲ့ဒီမှာလေဆရာတို့ sorry exam မှာဆိုလို့ရှိရင်နှစ်ခုကိုဗာလဲဖိပြီးတော့ဆွဲရတယ်ဟုတ်တယ်နော်ဖိပြီးဆွဲလို့ရှိရင် max cell လို့ရလေဟုတ်နော်ဒီမှာအဲ့လိုမဟုတ်ဘူးသူကဗာလို့ရဆိုတော့ဖိဆွဲလို့ဆရာတို့ကဒီမှာကြည့်ဖိဆွဲလို့ဒီလိုမျိုးလေးပဲတဲ့လားဖိဆွဲလို့ရှိရင်ရေးရတာဆွဲတော့ဒီမှာကြည့်ဒီလိုမျိုးလေးအဲ့လိုမျိုးလေးလုတ်လိုက် exam လို့မဟုတ်ဘူးနော် exam ကြပုံစံတစ်မျိုးလေးနော်ဒီကောင်လည်းအဲ့ဒါမဲ့ဖိဒီလိုလေးဆွဲဒါဆိုရင်ဆရာတို့ဟိုလိုမျိုးပဲဗာလဲ crossing window လိုမျိုးပုံစံလေးတဲ့နော်အဲ့ cell နှစ်ခုရပြီပြီးရင်ဒီပုံမှာပဲ right click နဲ့ဗာလို့လို့ရဆိုmax ဆိုတော့ဆရာတို့ရှိရနော် okay အဲ့လားလေးလိုက်ကြည့်ကြည့်ပါဒီမှာ max ဆိုတာဗာလဲပေါင်းတာဟုတ်တယ်နော်အော်ဒါဆိုအခုဆက်လက်လုပ်ထားတဲ့အားလုံးကဒါပေါင်းတာဒါပဲ very nice ပြောင်းပြန်ပြန်ရွေးလို့လည်းရနော်အပေါ်ပဲရွေးရအောက်ကပဲရွေးပြန်ရွေးလို့ရလဲ max ဆိုတာပေါင်းတာ okay အော်တနည်းအားဖြင့်ဘာလုပ်တာလဲ excel လိုမျိုးပဲဘာလုပ်တာလဲဆိုရင်နှစ်ခုဆက်လက်လုပ်တယ်ဒီလိုမျိုး away ဖြစ်သွားမှာနော်ဆက်လက်ဖြစ်တာပြီးလို့ရှိရင်အော်နော်row မဟုတ်ဘူး column မဟုတ်အမှန်တော့ row လဲလုပ်လို့ရ column ဆိုတော့မှားသွားလိမ့်မယ်ဟိုညာဘက်ချမ်းရောက်သွားလိမ့်မယ်အခုက all ဒီအခု select လုပ်ထားတဲ့ cell ကိုပဲ affect ဖြစ်တာတိုးနေလောက်အောင်ပဲဒါကအပေါ်အောင်ဒီကောင်ကျတော့ row column ဘေးဟိုဘက်ဒီဘက်နော်ပြီး right click နဲ့ okay ဘာလို့မလဲ max မှာ all လုပ်လိုက်ရတော့ very nice ဒါပါပဲပြီးရဟိုနှစ်ခုလည်းအဲ့တိုင်းပဲဒီလိုမျိုးသွားမယ်ဒါ right click နဲ့ဘာလဲ max ကို share တော့ all လုပ်မယ်ပြီးလို့ရှိရင်ဒီမှာပဲ okay right click နဲ့နော်ဆရာတို့ကတခုတတိထားနော်ဆရာတို့တွေကဟို mouse ကိုကြိုက်တဲ့နေရာမှာ click နှိပ်လို့ရနော် okay ဒီ share ထဲမှာပဲနော် okay ရ okay remark mark နော် okay mark very nice တဲ့နော်ဒါပဲနော်ဆရာတို့ဒီမှာကြည့်ဒီရဟာနဲ့ဆရာတို့နောက်ပိုင်းကြရင်ဘာလို့မလဲ okay ဒီမှာလည်းအဲ့တိုင်းပဲဘာလို့လို့ရဒီကောင်ကဒီမှာ serial number တွေ type တွေကကြီးနေတယ်ချုပ်မယ်လွယ်လွယ်လေးပဲ
ဆရာတို့တွေကနော်အော်ဒီမှာဟိုအိဇဲလိုမျိုးဒီမှာတွားပြီးတော့လှုပ်ဆောင်လို့ဒီကောင်ကိုရှေ့ဟုတ်တယ်နော်နော်အိဇဲမှာတော့ဘာလို့လဲဒီအပေါ်ကနေပြီးတော့ဘာလို့လဲဒီမှာဟိုဟာတာဖူရာကိုရွှေ့ရလीဟုတ်တယ်နော်ဒီမှာကျတော့ပုံစံမျိုးနော်โอเคနော် sorry ဒီကောင်ဒီ and sorry ဒီ handle နော်ဆက်လက်လှုပ်လိုက်ဆရာတို့โอเคဒီမှာဆိုလဲဒီကောင်ရဲ့ handle တွားမယ်ဆဲဆိုရင်လည်းဒီကောင်ရဲ့နော်ဆဲဆိုဒီအပွင့်ပေါ့နော်โอเคဒါတော့အကုန်လုံးဆိုလို့ရှိရင်ဒီမှာအကုန်လုံးဆိုဒီမှာ handle ရအဲ့ကောင်လေးဒီမှာဒီဘက်ကိုရှေ့ပါပဲเนาะဟောဘီကိုဘုံဘူတီပြီးတော့ပါလို့လို့ရတယ်โอเค very nice เนาะโอเคဟာဘီဟောเนาะโอเคဒါတွေကတော့ဆရာတို့ပုံမှန်ခြုံချက်ရပါเนาะဟာဘီအလားဒီဆရာတို့နှမျိုးလို့လို့ရတယ်ဗာလဲအိဇဲကနေပြီးတော့အိဇဲကနေပြီးတော့လဲလို့လို့ရလို့ကိုအောင်ကိုလဲပါလို့လို့ရလဲထည့်လို့ရနော်ဒီကောင်တကယ်လို့ထက်ကြခြင်းလို့ရှိတော့ဘာလို့လဲဒီမှာထက်ချလို့တော့ automatically update ကြပါလိမ့်မယ်ဟုတ်တယ်နော်တဲ့နော် okay နော်တော့ auto ဒီ냐 task ကိုဘာလို့လဲ auto ချပြီနော် okay မိုက်ပါတယ်နော်ကိုပုံမူတည်ပြီးတော့ဗာလဲကိုအောင်ကိုခြိုက်တယ်လို့အာ very nice နော်ဒါတွေကဆဲလို့ပြီးတော့မှဟိုဟာဟိုဒီကောင်ရဲ့နော် okay ဘာလဲဆိုရင်ဆဲတို့နောက်ပိုင်း title block တွေထည့်တဲ့အခါကျရင်ဆဲတို့ဘာလို့မလဲsite ပြန်ချိန်မယ်เนาะဟုတ်လား okay เนาะဒါကဘာလဲဆိုဒီကောင်ကအေဇဲကနေပြီးတော့ဘာလို့တက်ဒီတဲ့ကိုထည့်တာဒီကောင်ကျတော့ဒီ autocad မှာရှိရတေဘယ်တိုင်းထွက်တာเนาะ very nice เนาะ okay ရပါ